ဒီနေ့လည်းပမန်းနေစိတ်တွေလည်းညစ်တယ်အဆင်မပြေတာတွေလည်းအများကြီးရှိတခါတလေတော့ဘာမှမလုပ်ချင်ပဲဒီတိုင်းပဲနေစတဲ့အချိန်တွေရှိဒါပေမဲ့ကျွန်တော်နားလို့မရဘူးလေပမန်းနေဆိုပြီးတော့စင်ကြီးတွေပေးနေလို့လည်းမရစိတ်ညစ်တယ်ဆိုပြီးရက်နေလိုက်လို့လည်းမရဘာဖြစ်ဖြစ်လုံးစရာရှိတာတော့ဆက်လုပ်ရမယ်ကိုယ့်ဘဝအတွက်ကိုယ်ပဲကြိုးစားရမှာနေတိုင်းအလုပ်သွားအလုပ်ပြန်စားလိုက်အိတ်လိုက်ဒီလိုနဲ့ပဲနေရက်တွေကိုဖျက်ဆီးနေမှာဆိုရင်တော့ကိုယ့်ဘဝအရင်တိုင်းပဲရှိနေမှာပဲကိုယ်တကယ်ပြောင်းလဲခြင်းနဲ့ဆိုရင်တော့ကိုယ်ကလည်းတစ်ခုခုတော့လုပ်ဖို့လိုမယ်တခြားသူတွေမလုပ်ချင်တဲ့အချိန်မှာလည်းလုပ်နိုင်ရမယ်တခြားသူတွေအနားယူနေတဲ့အချိန်မှာလည်းကိုယ့်ဘဝအတွက်တစ်ခုခုတော့လုပ်နေဖို့လိုတယ်အောင်မြင်မှုဆိုတာတနေ့တည်းနဲ့ရလာတာမဟုတ်နေတိုင်းနည်းနည်းချင်းစီစူးစမ်းရင်းနဲ့ပဲရလာတယ်ဒါကြောင့်ဒီနေ့ပင်မန်းလည်းအဆင်ပြေတယ်ဒါပေမဲ့ကိုယ်အိမ်မက်တွေကိုတော့လက်လျှော့လိုက်လို့မရကိုသွားကျင်တဲ့နေရာကိုရောက်တဲ့အထိကိုလုံနိုင်တာလေးတွေကိုဆက်လုပ်နေဖို့လိုတယ်